อ๋อเอามาดีกลัวจะไปดาแบรนด์บ่เนาะตัวดีแบรนด์เอามานัดดีมาสลาบ่เนาะมาสลาเลียนี่มาซาใหญ่เด้นอกพี่รอเอปรีลากองลามามารู้ซาจุชุบเสร็จเด้บ่เนาะซาจุชุบพี่รออามาดีเนี่ย3นี่ปิดต่อแล้วปวยลงรู้ปวยไม่ยาในคาจ้ะรอดีโปรแกรมนี้เนี่ยไปบ่เนาะ Anyrest TV เนี่ยอามารู้เปลี่ยนพี่รอหล่นมาบ่นะหล่นมาซะคาจ้ะรอดีโปรแกรมนี้บ่เกมกะซ่าในซีซั่นนี้ปามั้ยนอกแม้ผ่าไปอ่ะปามั้ยนอกมาสบ่เนาะมาสจอญาลีตะคู่ป่ามั้ยเออไอ้อะไรโหมิวนี่ป่ะกะลีนี่โหแม้ผ่าไปมั้ยนอกไปรู้ရှင်ดีไบนาอุษาโหดูหว่าป่ะโหพาสเซนเนี่ยป่ะเนาะเล่นซองเปลี่ยนไปเนี่ยซีซั่นนี้ป่ามั้ยป่ะหอกตรุเมกุนนี่แหละป่ามั้ยป่ะอะม่าก็อดีตนี่มาแบรนด์เมเจอร์ป่ะเนาะไอ้ชื่อมาตรุแบรนด์เมเจอร์คันได้รู้ရှင်อ่ะป่ะเนาะถ้าตรุกะลีนี่ก็ตรุရဲ့โรงงาน3นิดพี่ป่ะเนาะดีไบนาแบรนด์นี้โหตูอ่ะแม่เย็นเมียนมาโอ้กูจะไปจ้าแบรนด์เนี่ย3นิดพี่ป่ะอะม่าก็ดีนี่มาซาแบรนด์เมเจอร์คั่นๆอ่ะป่ะเนาะไอ้เฉยมาก็ตรุจ้าแบรนด์เมเจอร์คั่นท่าชื่ออ่ะป่ะเนาะだไปปวยอ่ะก็ตรุไอ้เฉยมาได้ลุกท่าอ่ะだก็อะม่าดีนี่มาป่ะดีนี่มาสวยคาจ้าก็ดีนี่แบรนด์เมเจอร์อนีเนี่ยป่ะเนาะดีปวยโอ้อะม่าโปรแกรมนี้ย้ายไปဖြစ်တာป่ะอะม่าเตียริอ่ะก็ရှိပါတယ်ตรุရဲ့โหแบรนด์ကိုซะပြီးတော့ဟိုဖြစ်တော့ closer ป่ะเนาะ closer ဆိုတော့စိတ်ထဲမှာတစ်မျိုးပဲပေါ့เนาะတချို့ကလည်းဟို closer ဆိုတော့နာမည်ကိုတိတ်မကြိုက်ကြောက်ဒါပေမဲ့အမရဲ့စိတ်ထဲမှာ close ဆိုတော့အမကတော့ဒါအရင်ရင်းနှီးဆုံးပေါ့เนาะအရင်နှီးဆုံးလို့အတိတ်ပဲသတ်မှတ်ထားတယ်ပေါ့เนาะတချို့အယူတွေကကိုကသတ်မှတ်မှာဆိုခါကြအဲ့ဟာလေးကိုမှလက်ခံဖြစ်တယ်လက်ခံပြီးရနောက်ပိုင်းမှာသူတို့ ਨੇ အလုပ်တွေလုပ်ပြီးမှအမနောက်တခြားပေါ့ဘူပါဆော့ဆိုတာဒီ Thailand က brand versus တခုခန့်ထားတာပေါ့เนาะအခုလောလောဆယ်အမအဲ့ဒါယူရီးယားစာလဲဒီလောက်ကိုမှစတင်ရမှာပေါ့အဲ့တော့ယူရီးယား brand တခုကလဲအမ brand versus ခန့်နေပေါ့เนาะအဲ့တော့ဒါလေးကတော့အမတရားပါသူတို့ ਨੇ အလုပ်တွေလုပ်ပြီးဒီကလေးနေပေါ့เนาะဒါဟိုအမကိုယ်တိုင်လည်းဒီအလုပ်ကိုစလက်ခံပြတဲ့အချိန်မှာအမရင်တော့တွန်ပိုင်းလို့နေတယ်ရောက်ကြရှာဆိုခါကြတော့အမကလည်းဟိုဒီဟာလေးကိုသဘောကျတယ်ပေါ့เนาะတကယ်တမ်းကျတော့သူတို့ဒီဘိုင်နာဆိုတာတကူလုံးရင်ပတ်ကြီးတကူလုံးပတ်ကြတာဆိုတာဖျောက်ပြစ်ရတာပေါ့ဆိုတော့အမစီလီကုန်းနဲ့ဆိုတော့အမတော်တော်စဉ်းစားရတယ်ပေါ့နော်ဒါပေမဲ့အမအစိန်ခေါ်ရတာကြိုက်တယ်နောက်အမကိုယ်တိုင်ကလည်းဒီအရင်ရောက်ရှာဖြစ်ခဲ့တဲ့ဟာကြတော့သူတို့ support လုပ်ချင်တာပေါ့အဓိကတော့လူငယ်တော်တဲ့လူတွေလုပ်ငန်းရှင်ကလေးတွေကိုလက်တွဲခေါ်ချင်တာပေါ့အဲဒါကြောင့်မမဒီဟာကိုစာချုပ်ချုပ်ပြတ်တခဲ့ရပေါ့နော်အလုပ်ကိုဒီစီလီကုန်းတကူလုံးတော်တော်ပြားကတ်သွားအောင်ဆိုတာဟိုဝေးရဆိုတာအမတော်တော်စိန်ခေါ်မှုပဲပေါ့နော်အဲစိန်ခေါ်မှုကိုအမလက်ခံခဲ့တာပေါ့ရိုးရဝတ်ဆောင်ဆိုတာအမကြတော့ဟောပေါ့ပို့ပေါ့ပို့တိုင်းသားဖြစ်တဲ့အတွက်ကြောင့်မလို့ဒီရိုးရဝတ်ဆောင်နဲ့အမရိုက်ဖြစ်ခဲ့တာပေါ့နော်ရိုက်ဖို့ဟိုစီစဉ်ခဲ့တာသူတို့ကလည်းဒီနှစ်သူတို့ကဟိုအရှိနှစ်တွေမှာတော့သူတို့ရဲ့တင်လေးကိုပေါ့နော်သူတို့ကသူတို့တော့ကလေးတွေလောက်ထားတယ်ဒါပေမဲ့သူတို့ကဒီနှစ်မှာတဲ့သူတို့ရဲ့ဒီ brand က traditional နဲ့သွားတဲ့ product လဲထုတ်တယ်ဟာမျိုးပေါ့နော်အဲ့လိုမျိုးလေးဖြစ်စေချင်တယ်သူတို့ရဲ့ trademark လေးဆိုတဲ့ခါကျတော့အဲ့ဟာလေးတွေ့ကြမှာလို့သူတို့ကလည်းအမကလည်းပို့တိုင်းရင်သားဖြစ်တဲ့အတွက်ကြောင့်ပို့ဝတ်စုံလေးစီစဉ်ပေးဖြစ်ခဲ့တာပေါ့နော်အများကြီးမျှော်လင့်ထားတာပေါ့နော်အခုအမအင်တာဗျူးဖြေနေအောင်ပါဒီပို့ဝတ်စုံလေးဖြေမယ်ဆိုပြီးတော့ဒီကေဒါအမကလည်းအဲ့လိုပွဲလန်းတပင်းနေပေါ့နော်ပို့ပွဲဆိုရှိရအမတို့ဒီ Masla 2019ဆိုလို့ရှိရင်ဒီမဟာစီပေါ့နော်မဟာစီကျောင်းတောင်ကြီးပရိယတ်ဒီစာတင်တိုင်းမှာဆိုပို့ပွဲတော့အများလောက်ကြတယ်ပေါ့နော်အဲ့တော့ကိုမြန်မာတနိုင်ကလေးမှရှိရပို့ကိုစုံစုံစုံလင်းလင်းတွေ့ရတဲ့ပွဲဆိုအမအရင်မျှော်လင့်ထားတယ်ဘာလို့ဆိုတော့အမကဒီပို့ဝတ်စုံဝတ်လေးဝတ်ထားမရှိဘူးအမရှိဘူးဒါပေမဲ့တိုင်းသားပွဲတော်တို့တွေ့ချင်းပွဲတော်တို့ဆိုရင်တော့အမပို့ဝတ်စုံဝတ်ပြီးသွားတယ်အမလည်းတိုင်းသားဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့ဒီနေ့အများကြီးမျှော်လင့်ထားပြီးလွဲတာပေါ့နော်ယောက်ျားလေးဝတ်ရမယ်လို့လည်းလွတ်ပေးလိုက်တယ်လူကမင်းလေးဝတ်ရမယ်ဆိုတော့ကြာစိတ်မကောင်းဖြစ်တယ်ပေါ့နော်ကိုကတော့ဖြေချင်တာတော့ကိုရိုးရဝတ်စုံအမတရားအနေနဲ့တခန်းတနာတစ်ခုတ်တရားနဲ့ဖြေချင်တာပဲဒါပေမဲ့သူကလွဲလာတယ်ပေါ့မှာတော့အမစိတ်မကောင်းတော်တော်ဖြစ်မိရပါတော့ဘာလို့ဆိုအမအများကြီးဝါမျောလင်းထားတာကိုမျောလင်းထားတယ်ဆိုတာဒီဝတ်စုံလေးနဲ့ဒါအမတစ်ချိန်လုံးအမဆက်စီမော်တဲ့တစ်ချိန်လုံးပေါ်ချွန်တဲ့အခါကျတော့ကို့ရိုးရဝတ်စုံလေးတော့ကောင်းကောင်းမွန်မွန်လေးနဲ့ဖြည့်ရှင်တယ်ဆိုတော့စိတ်ကလေးတော့ရှိရပါတော့ဒါပေမဲ့လွဲသွားတဲ့ပုံမှာတော့စိတ်မကောင်းဖြစ်တယ်ရင်သားနဲ့ပတ်သက်ရင်မဟုတ်အဲ့ဟာကြောင့် organic sauce ပေါ့နော် organic sauce ပါအဲ့ဒါအရင်တော့အမရဲ့ ace ပေါ့အမကောင်းမလေးအမကောင်းမလေးကအခု foreigner နဲ့ယူပြီးတော့မှသူကဒီ brand လေးကိုသူထုတ်ပြတဲ့အခါကျတော့ဒါအမဒီ sexy model လမ်းကြောင်းရောက်ဖို့အတွက်လဲသူကအများကြီး supporting လုပ်ပေးတယ်ပေါ့နော် supporting လုပ်ပေးဆိုတာဒီအမကိုသူရိုးရရနေဘယ်လိုဝေးရမယ်ဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်သူအမြဲအမကိုဟို idea တွေပေးတယ်ဟိုဒီ body structure ကိုဘယ်လိုမျိုးဟိုထိမ့်ရမယ်ပေါ့နော် blue trend ပြောင်းရမယ်သူကအမြဲတမ်းအမပေါ်မှာတကယ်မိတ်ဆွေကောင်းပေါ့နော်အမရဲ့အချစ်တော်ကောင်းမလေးဖြစ်ခဲ့တဲ့အတွက်ကျတော့သူကပူပါကအားငါဒီဆက်ပြလေးထုတ်ထားရပေါ့နော်ပြီးတော့နေအရန်မိုက်လာတဲ့အတွက်ကြောင့်မို့လို့ပေါ့နော်အမှန်တိုင်းပြောရင်တော့ငါနေ့ကိုဒီမမဘီရဲ့ product ကိုစလဲအနေနဲ့လည်းငါပြီးမယ်နေ့ကိုလည်းလက်တွဲပြီးတော့ brand ambassador အနေနဲ့လည်းငါလုပ်မယ်ဆိုတဲ့ခါကျတော့အမပူစူးစမ်းဖြစ်တယ်ပေါ့နော်အဲ့ဒါလေးပါသူတို့စီကအခုစာချုပ်တော့ချုပ်ထားပြီဒါပေမဲ့အမတို့ lockdown ကာလာဆိုတဲ့ခါကျသူ့ရဲ့ပို့ပေးတဲ့ဆက်ပြားတဲ့လူကိုပို့လို့မရဘူးနောက်တစ်ခုကကျတော့ဒီရိုက်ချင်တဲ့ဟာဆိုလို့ရှိရင်သူက time မှာခေါ်ပြီးရိုက်ချင်တာဟိုရိုက်ချင်တဲ့ဟာအတွက်ကြောင့်မို့လို့အမဒီပတ်တရားထုတ်တဲ့
product ป่ะเนาะอะแล้วဒီမှာပဲအခုလော်ဒေါင်းမိနေခါကြာဘာမှရှေ့ဆက်လို့မရဘူးပေါ့နော် Amazon ခံပြီးတော့ပဲအလုပ်ကရှေ့ဆက်လို့မရအောင်တိုင်းဖုန်းနဲ့ပဲအဲ့လိုမျိုးပေါ့အဲ့လိုမျိုးလေးလည်းလုတ်ဖြစ်နေရပေါ့နော်ဒါကတော့ဒီလော်ဒေါင်းပြီးတော့မှ Julia ကိုသွားအောင်သွားအောင်ပါပေါ့သူတို့စီမှာလည်းသူတို့ကဒီ brand Amazon ခံတာလေးလုတ်ပေးချင်တာပါ